ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့တောင်ခန်းကိုရသွားပြီးပြည်ဦးလွင်တော်နာတော်မီဆယ်တွေကိုဖင်းကြတာမဟာလာလက်ချက်လားစသည်ပြောပြပါပြီတဲ့လူမြတ်ကျော်ဒါပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဒီနေ့တော့တိုက်ပွဲသတင်းအောင်ပွဲသတင်းမဟာဗျူဟာကျစစ်ပရိယေရီလလပပနဲ့အောင်ပွဲခံနိုင်တဲ့တောင်ခမ်းသိမ့်ပတ်နိုင်ပြီလို့ပြောလို့ရတယ်တရင်အပြင်ကိုမင်းကနမခအနောက်မြောက်တိုင်းစစ်ဌာနချုပ်တွေရှော့လိုက်တော့နဲ့ပြည်သွင်းတဲ့တရင်အတီးပြုတ်လို့ရတယ်အကြောင်းအပြင်နိုင်ငံတော်ရည်ကြီးနေမှုတရင်တွေကိုကျွန်တော်တို့ပြောပြချင်တာအဲ့ဒီမှာမှနိုင်ငံတော်ရည်ကြီးနေမှုကိစ္စရပ်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လေ့လာကြည့်တော့မိုးရွာသွန်းတဲ့မြုံတိုင်းအဖျားခတ်တယ်အဲ့ဒီအလာရီနဲ့ရောင်တော်ပြန်ဆယ်တွေကိုအချိန်အခါမဟုတ်ဘဲဖောက်ချတာမျိုးကိုကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ချက်ကရေကြီးတဲ့ဒေသတွေကိုကျွန်တော်တို့လေ့လာကြည့်ရှုတဲ့အခါရေမဲသိန်းကြောက်စဲနေပြည်တော်တက်ကုန်ဘယ်တော့မှမြမသမိုင်းမှာရေမကြီးမှုတဲ့နေရာမျိုးတွေဖြစ်နေတာကိုကျွန်တော်တို့တွေ့ရပါတယ်။မေဆိုင်လိုနေရာမျိုးကလောအောင်ပန်းလိုနေရာမျိုးတွေဘယ်တော့မှရေမကြီးတဲ့နေရာတွေအဓိကပါဝင်နေတာကိုကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဒီဒေတာတွေကိုကျွန်တော်မြေပုံမှာလေ့လာကြည့်တဲ့အခါကျစစ်ကောင်စီကအပြည့်အဝထိန်းချုပ်ထားတဲ့နေရာတွေကြီးပဲဖြစ်နေတာလေတွေ့ရပါတယ်။အဓိကဆိုရေတွေအားလုံးဟာနေပြည်တော်စီထိုးဝင်လာတဲ့အခြေအနေမျိုးကိုကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ခုအနည်းဆုံးထပ်ပြောမယ်ဆိုရင်ရန်ကုန်မန္တလေးအမြန်လမ်းမိုင်တိုင်356ကတဒါဦးပြည်သူလူထုကိုဘုံကျဲတက်ပြတဲ့တဒါဦးလေစိတ်တဒါဦးလေဒါစခန်းတွေနော်ဒီနေရာပတ်ချလေတွေရေကြီးနေတာတွေ့ရပါတယ်နေပြည်တော်စစ်ရုံးချုပ်အနီးအနားမှာလည်း16လမ်းသွားကြီးပေါ်မှာရေတွေပြည့်နေတာကိုတွေ့ရပါတယ်တချို့ကတော့ရေကျသွားပါပြီဘာပြီးပြောနေပြီမဲ့ဆယ်တွေကဖောက်ချလာမဲ့ဖောက်ချလာတဲ့ရေတွေဟာနေပြည်တော်ကိုစုဝင်နေတာမျိုးကျွန်တော်တို့မြင်ရပါတယ်။တခြားဒေသတွေကိုလည်းရိုက်ခတ်မှုတွေအများအပြားရှိပါတယ်။ရမဲသိန်းတို့တော်တော်အခြေအနေစိုးနေတဲ့အခြေအနေပါ။တပြေးပြင်းကြေးရွာလာ။အဲ့ဒါနဲ့ပတ်သက်ပြီးလက်ရှိအချိန်ထိတချို့ကလည်းရွာမြုပ်သွားပြီ။ကျွန်တော်လိုက်တဲ့သတင်းအရတော့ရွာမမြုပ်ပါဘူးလို့နော်။တင်ဆုံးသူ80နီးပါးလောက်ရှိနေပြီးတော့ຢာနဲ့ချီရှိနေပြီးတော့ဘုပြောရမှာပေါ့ဗျာ။တပ်ပေါ်ရီ30လောက်ပဲရထားတယ်ပျောက်ဆုံးနေသူအများအပြားရှိတယ်ဆိုတာကိုကြားရပါတယ်ဆိုတော့ပြောချင်တာကဒီဒီရေကြီးတဲ့ဒေတာလိုက်သတင်းတွေခက်ခဲနေတဲ့ပြည်သူလူထုတွေကိုတော့အင်တာနက်ဆောင်မျက်နှာတွေမှာပြည်သူလူထုကသိရှိပြီးဖြစ်တဲ့အတွက်ကျွန်တော်အထူးထွေမပြောတော့ပါဘူးတာမန်ပြည်သူလူထုတွေကိုရေဘေးဒုက္ခသင့်စေတဲ့အချက်အလက်တွေအကြောင်းအရာတွေကိုလိလသုံးသပ်ကြည့်တဲ့အခါဆယ်တွေကိုဖောက်ချမှုပါတာမန်အခြေအနေမှာဟုတ်ရဲ့လားဆိုတာမျိုးဒီကျွန်တော်တို့တွေးလိုက်ရပါတယ်ဆယ်ကိုမိုရင်းကာလမှာဖောက်ချတယ်ဆိုတာမျိုးနောက်တစ်ချက်ကစပားဆိုင်တောင်သူတွေအတွက်တော့ဆယ်ရီတွေလွတ်မပေးဘဲဒီအချိန်ကြာမှာကြည်ရက်ရှိရှိအကြံစီစိုးနဲ့ဖောက်ချပြီးနေပြည်တော်ကိုခံစစ်ပြင်တဲ့နေပြည်တော်ကိုလမ်းတွေဖြတ်တောက်တဲ့အခြေအနေမျိုးတွေလောက်တာလားဆိုတာကျွန်တော်တို့တွေးဆလို့ရပါတယ်။အဓိကစစ်ကောင်စီထိန်းချုပ်ထားတဲ့မြို့တွေမှာမှကွက်ပြီးကြီးကြီးကျယ်ကျယ်ရေကြီးနေတာတွေ့ရပါတယ်။ဒီရေကြီးမှုကိုလည်းစစ်ကောင်စီနဲ့စစ်ကောင်စီလော်ဘီမီဒီယာအတိုင်းဝိုင်းတစ်ခုလုံးကဘာသတိပေးမှုမှလုံဆောင်ခဲ့ခြင်းမရှိပါဘူး။အခုမှသာလူမြင်ကောင်းအောင်ထပြီးတော့ဝါလီလူပြအခြေမျက်စီလောက်မြုပ်တာမြုပ်တဲ့ရေလေးမှာဟန်ပြလုံနေတာလောက်ပဲကျွန်တော်တို့တွေ့ရဆိုတော့ကျွန်တော်တို့ချုပ်ပြီးသုံးသပ်ရရင်လက်ရှိရေကြီးနေတဲ့ဒေသတွေအားလုံးဟာစစ်ကောင်စီထိန်းချုပ်ထားတဲ့အဓိကနေရာတွေကြီးပဲဖြစ်နေတာ
Adika nebi orang tu tahu, no, jono caw seru. Di ni orang ini pilih je apa? Tapi awak ni aji ha, mayang lain pasti takut, acap pemi dah lu, jono pemi lah. Nampak tak? Ye jilo seru pangcah muka. Sedaya ye temen deka yang mara acan sila suran lu jono tak biro, tuisa ni mara. Ayo. Tidi jaja, lassu lagi, jono mabiyadi bahu, masu suedi bahu, acer lagi bahu jono, thalai ni bahu. Biar luna dewa, jono sihu pembole duduk romi nyagaro, seri pangsamuha majuda bahu, kanzip kene, tong kanca gani ma, biar luna manlegu thowi lame sejauhiye, maniga nauna bahu setana jo tebu pietuin lagi, shorai dong chini biye. Nah, biro kerana data ga ni sesuatu penlaw kan ni wenar ini lanjut ini tu, pihatau bi, temen deka seyuri pangsa la lasure, tapi ya panguli siapa? Siapa ni nama yeji la? Tuan tetap kahwa macam tu, u penlaw lu, pendaya lu, awan lu, kalau lu mah yeji ni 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 dia, dah tak tujuh aje ceri tu kuba, tapi cakap apa orang dia aji ha? Mereka ini pasti takut. Jadi yang ngadi, tiada ngajau sa. Lalu mari sejauh bilalu, tuhitin dia silu. Tapi malay seri pucara ha. Mereka ini semasa pasti semasa. Tapi mereka cuma dua chance bi. Baru tadi ngadi mai bio so takedu. Kiru belau tadi tu semasa ini bio sore. Sedap nyonya lu sah ni dah lu, jangan lu tandia puawai. Dah le tandia puawai lawang cakui siapa? Di sini bidu lu miao miao zah. Enwe piu, jiru ni jane thau ni cibi tini le cima. Miao lain pasi daya lirah ha. Bidu lu kedai bu, tercema. Atau coban ni masih be. Bidu lu lene bongje tapu dah. Ayun sahih liya shibai. Tangkhan maja yida ayun sahih bidu lulu yenit te te sure echam yutu yare goya. Jishin bioi. So di chini liya imadan tarik thaya me chini di pshibi. Pasita ni negaro tru ana lamlo yae tru josi buah mapya siye tuato. Shung ma maro jinti maare. Diye jimu seye pochamu Taman Cina itu pula tanda yang khasnya Cina itu untuk ini, ya walau, jono, tiri caca langsung lagi piaranya ni mah, sekongsi daku gongsui belu piaru, jono terlalu. So nampak Cina ni kalau, langsung miao di Taiwan ni luwe, ini mana sopir hiji lah ni, mahabua miao tangkang aro. Tangkhan mungkin, aman. Tangkhan, Tangkhan lu jenaruh yai, jenaruh yai. Oh sorry, Tangkhan tu ni nama ibu, Shan nama ibu. Tangkhan baca, suai biu biu Tangkhan, Tangkhan kaujar. Tangkhan aga masa ka kuya ni tetana jum amata naya caw, leya caw tungaliru siwa ni. Tangkhan ni cawu jare ma amata, pa ma tak tungliku siwa ni. Aku lagi je ni malu. Masa ka kuya ni amada naya caw liya caw tungali lama jauh abu. Jono kain kain mama. Jauh. No? Amada tung liku bagaro lupian suri le suri tadine. Jono ni kenga ni ni kalle telurang mati bilai ba. Lusu video. Ayeh je nama le tuba nama le le kongwi wo. Asyik matapun muncul macam cina telegram lah, cuma ye tenai bar. Lebih jauh pun lalu zaman malanai mungkin ni bar. Cakap si ye jini deh, terau ye jini deh, media lah, siapa le ye mui na, ye mui na, ye bejo, terus piaya kan. Di jini deh, lebih jauh pun di ni, ematan nebarau cina tu ya bar. Tapi me, tujuan apa kuga, siapa mui ni deh kata dorai dingin temar eh, wine tu eh ha. Kami ni lekik kau, ni awal ni kau lekik kau,
pong, ngaya pong, nalone, tongung charema, jeva. Attanwe, toto cheche long wu, chaya wa elu, jeno, tanning a duni, tanning a nezaka duniga, lampioa. So, let's eat chema, lidaga, lida pongche nai mu. Shangayo imatan, nani de che. Tong kango, yala wabi, no, yolo yale che. Yala ma, blouti, yale zui, tong kanga. Lurigo, choose only a video yoga need on 20 Bobby. Any video yoga negotiation over alligator review, Sanema, Shima, Jima. Duncan Chavare, non cho, Pimitan and Bonjame, so be all. Shayan Yanni Liego. Sora, did the name be Muniga Namakali? And now that I sit Tana Jogu, General, Piluka, wait that way. Tantan, short at Dombong Yong Yaso, and a bit doing gay nine barabia, a bejalligen of your genu. The Naija Bika Taikai, Sadiwala Sadian in Yashinaima, and now I sit Tana joke, Roger alone a sane, Bika Taikai, Tigai Chiniguro, some Zanni, Nya Kona Dipida, Pibare, Ditaikai Murigo. Chini Roger Nina. Jima we can take in tea, chinwe brother the boy chuma man gani. Not a kuga. Namaka ne but the biro. February April Lagale Taikai Muri, so you kebai. So they wanna say any nile sananai male, nyai sikosi gigu, pika taikai muri, low kebai. Soroga. Nama kau, rocket alone sene, tanai jo pika taika nange re sure tere, nama yau dai sitana jo. Yama kau re, shim yau dai sitana jo karo, palung doawi, majage ma nama yau dai sitana jo lila. Arga tetoga, nyone wau setem nyone di, tingcho tingpai thare, an, nama pai dai sitana jo la. Pinanji, she did. Giant dog, dong, jiroga, she white and sitana jula. Manly marchy, side, lay white and sitana jula. Jinko Sino Shabwe Aribu, Pacifica, a Taiwanga, some your tissue java, looking yagani, Lumiato, Trenska, Pali. Tabin, General Pinlong, Mala Yichiniva. Pinlong, I'm half you are jarring me at the Kuba, Pinlong, Yichiva. See, I net pin long woo, piano tapping it, be lucid in it, pass it down it. Piano aku nebuya. See, I move piano yahu, tana is to be all. Oh, the log up, mail like a on canting it, thought to him. And oh, but oh, do you treat him, mama, piano ha? A darling, a long twenty, Louis Pit, the madelo, bow, miazuga, pure. Tonone. A do. That did tell me a chinoma, bowing it, bowing it in your shivari. No? Throw a passit that loma, loma, money boo, that we may bowriga, manija uyari. Don't jimale, a miajibe, gain pinemale, miajibe. Tame, throw a bada ego, like Savi Kunemasai, do me jara, don't miare. Throw bada in a seal, they do in Badwajara, Abihalu, Yoda, Jawa. Bow you, the new tattoo. The new tattoo. Don't can't I go emma, but it the new tattoo. Don't can't I go emma, on way ya, what it emma. A do bong and take it, Tian and Ledu, the new tattoo, a bowing job. Things got tap barriers. So, don't can't or telegram, Josuru, Jominusima Majadiva, Kaisosima Majadiva. Tabi me, let me, maybe Maro, don't can't, so bad tabio. Pasit, quite in Piara Sureda, Lumia Jova, Taya Wing, Jinya Mare. Like I did, Tatori, Kuai Samyanari, Sipway Tatini, Taya Wing, Topia, Muma, Abiwa, Pioshin, Kako, Jam. Get down Kayavi Suro, Pasalo Jam, Leng, Alu, Lulu, Media, Shiva. Down Kayavi Suro. My Lizabe, Quare, Bambwe, Wawi. Ki uli si dolo e gauche chale pari.
ကျနေ့တဖက်ကိုတွားရင်တော့ဘာထူးရက်ဆောက်မိုင်80နာမိုင်กว่าပါတယ်အဲ့တော့အဲ့ဘက်ချမ်းကိုတော့ကျွန်တော်မထင်ဘူးကျွန်တော်ထင်တာတော့ပြည်ဦးလီစီတို့ပဲထိုးစင်ပြီးမန္တလေးကိုမရိယာပဒင်ကြီးကတတ်နေတဲ့အတူငင်းကြံနှစ်ထိုးကြီးတောင်တာတတ်နေတဲ့အတူမန္တလေးကိုပဲစစ်ဆိုင်လိမ့်မယ်လို့ယူဆပါတယ်ဆိုတော့ကလောလောဆယ်အချိန်မှာတော့တော်လိုင်းတက်တွေကျွန်တော်တော်လိုင်းတက်တွေထိမ့်ချုပ်ထားတဲ့ဒေတာတွေမှာတော့မိုးများစွာရွာသွန်းမှုတော့ရှိနေပြီးပြင်းထန်တဲ့ရေကြီးမှုတော့မရှိသေးပါဘူးကရင်နီမှာတော့ရှိပါတယ်အနည်းငယ်ထိခိုက်မှုကြဆုံးမှုရှိပါတယ်ရေကြီးမှုကြောင့်ကျန်တဲ့ဒေတာတွေမှာတော့တော်လိုင်းတက်တွေထိမ့်ချုပ်ထားတဲ့ရှမ်းပြည်နယ်လာရှိုးနောင်ချိုတီဘောကြောင့်ပဲဒီတစ်ခုနီမှာတော့ရေကြီးမှုမရှိဘဲနဲ့စစ်တပ်ထိမ့်ချုပ်ထားတဲ့ရှမ်းတောင်နေပြည်တော်တကုံကြောက်စဲရမဲသင်းတွေကပြင်းပြင်းထန်ထန်ရေကြီးနေတယ်ဆိုတော့ကတဘာဝတရားကြီးရဲ့နဗံချင်းမှုလို့ပြောမလားအာဟုသူများအကျိုးပေးခြင်းတံပြီလို့ပဲဆိုမလားဆယ်ရေကိုတမင်တသက်ဖောက်ချပြီးပြည်သူတေတေတေပဲစီငါတို့စစ်နိုင်ဖို့အရေးကြီးတယ်ဆိုတဲ့အကြံစီများလားဒါတွေကတော့လာမယ့်ရက်တွေမှာတည်တည်ချချာဆောင်ရနာနာထောက်ကြပါလို့ပြောရင်တောင်ခမ်းကြပြီဆိုတော့ပြည်ဦးလင်းနဲ့မန္တလေးကိုရှော့ကနေဝင်ပြီးရည်ကြီးနေတဲ့ကာလလေမြန်ပစ်ကူမဖြစ်နိုင်တဲ့ကာလလေရင်အကြမ်းဖက်မှုလေချောင်းကြမ်းဖက်မှုမလုံနိုင်တဲ့ကာလတွေမှာဒီအပိုင်းမှာထူးခြားတဲ့အောင်ပွဲစစ်စင်ရေးသတင်းကြီးတွေကြားရဖို့ရှိပါတယ်လာရှိုးကိုပြန်ယူဖို့အကြံစီတဲ့နတ်လန်မှာတက်တယ်ထားတဲ့စစ်ကောင်စီတက်ဟာ MNDA ရဲ့ wiper ပိတ်ဆို့မှုနဲ့စစ်ဆိုင်တမ်းမှုကိုခံရပြီအခက်မသိရင်ခွေပြီးပြရပါတယ်ဒါမှမဟုတ်မတာပေါ်တဲ့တရင်တွေကြားရပါတယ်ဒါပြင်မနေ့ကကျွန်တော်ဏီကုန်းကျုံနေနဲ့မနေ့က ABDF ចောင်းသားတက်မတော်88အရေးတော်အုံကြီးနဲ့အတူပေါက်ပွားလာတဲ့ចောင်းသားတက်မတော်နဲ့ ABDF ចောင်းသားတက်မတော်နဲ့ NUG နဲ့နားလည်မှုစာကြုံလွာသဘောတူစာချုပ်နိုင်ငံရေးစီရင်သဘောတူစာချုပ်ချုပ်လိုက်တယ်လို့ကျွန်တော်တွေ့ရပါတယ်။ဒါဒီသတင်းကိုကျွန်တော်တို့ကြိုဆိုပါတယ်။အန်ယူဂျီဟာမြို့သားညီညွတ်ရေးအစိုးရဟာဒီလိုနိုင်ငံရေးစီရင်ဆိုင်ရာသဘောတူညီမှုစာချုပ်တွေကို ABDF ကိုနဲ့ချုပ်ဆိုလိုက်နိုင်တာကိုကြိုဆိုတဲ့အပြင်ကို PLA နဲ့လည်းချုပ်ဆိုနိုင်ရမယ်။BPLA နဲ့လည်းချုပ်ဆိုနိုင်ရမယ်ဘုန်းကတက်ပြတဲ့ BNR နဲ့လည်းနားလည်မှုစည်ရင်နိုင်ငံရေးသဘောတူစာချုပ်တွေကိုချုပ်ဆိုနိုင်ရမယ်ဖြစ်နိုင်ရင်အမေရိကန်နဲ့လည်းစည်ရင်နိုင်ငံရေးသဘောတူစာချုပ်တွေချုပ်ဆိုနိုင်ရမယ်စည်ရင်နိုင်ငံရေးသဘောတူစာချုပ်တွေများများချုပ်ဆိုနိုင်လေလေဖက်စစ်တပ်ကိုအလဲထိုးမဲ့ကျွန်တော်တို့မိတ်ဆွေမဟာမိတ်တွေများလာလေလေစစ်တပ်ဟာလက်ရှိဖယိုဖယဲဖြစ်နေတဲ့အခြေအနေကနေနောက်ထပ်တဆင့်လေးထပ်တွန်းလိုက်တာနဲ့ဝုန်းနေသူပြူကျသွားတော့မယ့်အခြေအနေကိုရောက်လာနေဖြစ်ပါတယ်။ဒါကြောင့်မို့မြို့သားညီညွတ်ရေးအစိုးရအနေနဲ့ဒရိုင်းလုံးမှရှိတဲ့တော်လိုင်းတက်တွေ MOD ကာဝေးဝန်ကြီးဌာနလောက်မှမရှိတော့တက်တွေတပေါင်းစုတွေအပီရက်တွေကိုစူးစီးညီညွတ်နိုင်တဲ့အခြေအနေတရက်ကိုမြန်မြန်ဆန်ဆန်စ조사ကြရပါလိမ့်မယ်ဖြစ်နိုင်ရင်ညီနိုင်ကုတ်ကဲရီမှုတို့မူညီနိုင်ကုတ်ကဲရီမှုဆိုတဲ့ကိုညာထုံးလို့ယာလူမျိုးနဲ့ညီနိုင်ကုတ်ကဲညီနိုင်ရဲ့အဖွဲ့ပြင်ပဆက်ဆန့်ညီနိုင်ရဲ့အဖွဲ့ဆိုတာမျိုးတွေဖွဲ့စည်းပြီးတော့ရှင်းသမျှတော်လည်ရေးတက်တွေအားလုံးနဲ့တွေ့ဆုံစကားပြောသဘောတူညီမှုယူပြီးတော့မဟာတပ်ပေါင်းစုနဲ့နော်အမီအထပ်ပိုင်းကိုအရင်ပိုင်းသိမ့်ပြီးတကာလစကန်းစစ်ခွေမှာထိုင်ပြီးမကွေးကိုစစ်ဆိုင်ကိနီကကိနီပြည်နယ်ဂျာကလာကောင်စီကိုကောင်းမွန်စွာပံ့ပိုးပြီးနေပြည်တော်ကိုလှမ်းထောက်ထားကဲနီကဲနလီတပ်ဖွဲ့တွေနဲ့စီးဆဲအနေနဲ့ဆိုင်ရာသဘောတူညီချက်တွေရယူပြီးတော့ပကောအေယော်ရီရန်ကုန်တနင်္သာရီမွန်စစ်ကွင်ကြီးကိုထိန်ချုပ်
စကိုင်းမှာတတ်ထိုင်ပြီးတော့ညီမကြီးအလဲပိုင်းတစ်ခုလုံးကနေပြီးတော့အာနာပူချက်ကိုထိန်ချုပ်ခုနပြောတဲ့ GNU နဲ့ဘူပေါင်းမာမီတပ်ဖွဲ့တွေနဲ့အတူတင်းတိုင်မွန်ကရင်ပဘိုးရန်ကုန်အေအော်ဒီကိုစစ်ဆိုင်လိုက်ရင်အပေါ်ပိုင်းကတောင်ခမ်းအပြပြီးထိုးဆင်းလာမဲ့ပြင်းဦးတွေမန္တလေးထိတဖက်မှာရှမ်းတောင်ကိုဟပေးထားလိုက်ပါဒါပေမဲ့နောက်ကျောကနေဓာတ်နဲ့ထိုးကျင်တဲ့မင်းအောင်လိုင်ဟာဟိုပုံးနဲ့မိုက်ရဲမှာတက်ထိုင်တာတော့ရှိပါသေးတယ်ဒါပေမဲ့အဲ့ဒါတွေကို MND DNL တို့ကတာဝန်ယူပြီးတော့စီမံပါလိမ့်မယ်ဒီဘက်က NDI PDF PPL အဆောက်ရှိတဲ့တပ်တွေနဲ့အာနာစုံချက်ဖြစ်တယ်နေပြီးတော့စီတို့ပြည်တော်ဝင်ထိုးစစ်ကြီးရောက်ဖို့တစ်စစ်ပဲလူတော့တယ်ဗဇက်ကပြောတာလွယ်တယ်လက်တွေ့စီမံရတာတွေကညက်ကြော်ကြီးမလွယ်ဘူးကဟုတ်ကဲ့ပါကျွန်တော်တို့နားလဲပါတယ်ကျွန်တော်တို့ပြောဆိုအကြံပေးတဲ့စကားလေးတွေကိုအပြင်းပြေလောက်နားထောင်ပြီးတော့စမ်းပြီးလုပ်ကြည့်မယ်ဆိုရင်လက်ရှိတော်လှန်ရေးမှာမြို့သားညီညွတ်ရေးရဲ့အခန်းကဏ္ဍဟာထိတ်ဆုံးတဦးကဥဆောင်တဲ့အခန်းကဏ္ဍမျိုးကိုပြန်လေရရှိခံစားနိုင်လိမ့်မယ်လို့ကျွန်တော်ရေးရေးကြီးပြောရပါတယ်ခုနပြောရတဲ့ညီနိုင်ပြင်ပဆက်ဆံရေးအဖွဲ့တွေဖွဲ့ပြီးတနိုင်ငံလုံးကတော်လိုက်တက်တွေကိုရန်သူအခက်ဖြစ်နေတဲ့အချိန်စစ်ကောင်စီအခက်ဖြစ်နေတဲ့အချိန်မှာကမျက်မျက်စုစည်းပြီးဒီဒေးလို့ခေါ်တဲ့ဒီဒေးခေါ်မဲ့နေ့ကိုမဟာတပေါင်းစုနဲ့အတူဒီချိန်ကစနှလုံးသွင်းခက်မြန်မြန်ပြင်ဆင်ပြီးနှစ်မကုန်ခင်ငါတို့ထိုးစစ်ဝင်မယ်လို့ရေရေဝုန်းရင်ကောက်ပြီးတွေးကြော်နိုင်ကြတဲ့အခြေအနေဟာအခြေအနေကိုပြင်ဆင်ကြပါလို့ပြောရင်မင်းအောင်လှိုင်ရဲ့ဖက်စစ်တပ်ရဲ့ကြာဆုံးမှုပါလက်ရှိတဘာဝဘေးကြီးရဲ့အချက်ပေးတန်တဲ့အတူရည်ကြီးမှုရည်စည်းမှုတွေနဲ့မင်းအောင်လှိုင်ဖက်စစ်တပ်ရဲ့ရုံမာမှုတွေမျောပါတိုက်စားသွားခံရနိုင်တဲ့အခြေအနေမျိုးကိုရောက်နေပြီလို့ပြောကြရင်ဒီညတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်